YouTube က video တွေကိုကျွန်တော်တို့ share ပြီးတော့ပတ်စံဘယ်လိုရှာနိုင်မလဲဆိုတဲ့နည်းလမ်းကိုပြောပြမှာဖြစ်ပါတယ်ကျွန်တော်တို့လုံးဝ video ရိုက်စရာမလိုဘူးကျွန်တော်တို့ရဲ့ကိုယ်ပိုင် content တွေဘာမှဖန်တီးစရာမလိုဘူးပေါ့နော်အဲ့ဒီတော့ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်တို့ YouTube ကိုတစ်ချက်သွားကြည့်အောင်ပေါ့နော် YouTube ကိုတစ်ချက်သွားကြည့်အောင်ဒီမှာကျမရဲ့ပြောတဲ့ဟာဆိုရင်တနေ့အကြာပြောထားတဲ့ဟာတွေဆိုရင်5 million view တွေရှိတယ်ပေါ့နော်ဒီလိုမျိုး million view ရှိတဲ့ video တွေကိုကျွန်တော်တို့အဲ့ UI အဲ့ link တွေကိုအဲ့ video တွေရဲ့ link တွေကိုယူပြီးတော့ကျွန်တော်တို့ share ပြီးတော့ပတ်စံရှာမယ်ပေါ့ပတ်စံရှာတော့မိတ်ဆွေအနေနဲ့ပထမဆုံးဘယ်သွားရမှာလဲဆိုလို့ရှိရင်ဒီ uii.io ဆိုတဲ့ website ကိုသွားမယ်ပေါ့နော်အဲ့ဒီ website မှာကျွန်တော်တို့ဘာတွေလိုအပ်မလဲဒီ website ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့လုပ်ရမှာက3ချက်ရှိတယ် create an account တစ်ခုဖန်တီးပါပေါ့နော်ဒီ website မှာကျွန်တော်တို့ဝင်လိုက်မယ်ပေါ့ဝင်ပြီးတော့ Gmail password ရိုက်တဲ့ account လုပ်ပြီးရင်တော့ short link ကိုဖန်တီးပေါ့နော်ဒီက YouTube ကယူလာတဲ့ link ကိုဒီမှာ link ပြန်ပြောင်းပြီးတော့ကျွန်တော်တို့ traffic ရှာနိုင်မဲ့ website တွေမှာသွား share မယ်ပေါ့နော်အဲ့လို share ပြီးတော့ပတ်စံရမယ်ပေါ့အဲ့ဒါဆိုဟုတ်ပြီဒါဆိုလို့ရှိရင် तू ကဘယ်လောက်ထိပေးတာလဲဘာတွေဘယ်လောက်ထိပေးတာလဲကျွန်တော်တို့တစ်ချက်လောက်ကြည့်အောင် payout rate ကိုကြည့်မယ်ပေါ့ payout rate ကိုကြည့်တော့ကျွန်တော်တို့နိုင်ငံအလိုက်ပေါ့နော် Australia ဆိုလို့ရှိရင်$6ပေးတယ်ပေါ့နော်$6ပေးတဲ့နိုင်ငံတွေက United States American တွေရှိတယ်ပေါ့နော်ဒီနိုင်ငံတွေရှိတယ်3နိုင်ငံ6နိုင်ငံ9နိုင်ငံရှိတယ်$5ပေးတဲ့နိုင်ငံတွေကလည်းရှိတယ် United Kingdom မှာပြင်သစ်ကတိုင်းပြီးတော့ဘယ်ထိရှိမလဲစပိန်ထိရှိတယ်ပေါ့နော်$5ထိပေးတယ်$3ထိပေးတယ်ဘယ်လိုပေးရလဲဆိုလို့ရှိရင်ဒီမှာ earning per 1000 view 1000အတွက်ကျွန်တော်တို့ဒါမှဆိုလို့ရှိရင်$6အတိုင်းမျိုးစပေးတယ်ပေါ့နော် payment proof တွေကိုကြည့်ရအောင် payment proof တွေကိုကြည့်တော့ကျွန်တော်တို့ထုတ်ထားတဲ့ပတ်စံတွေသူတို့ပတ်စံထုတ်ထားတာတွေက19ရက်နေ့ကနောက်ဆုံးထုတ်ခဲ့တာပေါ့နော်အခုလ19ရက်နေ့ကနောက်ဆုံးထုတ်ခဲ့တာတွေပေါ့သူတို့ထုတ်သွားနိုင်တဲ့ပတ်စံတွေဒီမှာရှိရပေါ့နော် paper နဲ့လည်းထုတ်လို့ရတယ် Pioneer နဲ့လည်းထုတ်လို့ရတယ်ပေါ့နော်ကောင်းပါပြီအဲ့ဒီတော့ကျွန်တော်တို့ဘယ်လိုအလုပ်လုပ်မလဲဆိုလို့ရှိရင်ကျွန်တော်ကတော့ဒီမှာ account ဖွင့်ပြီးသားဖြစ်တဲ့အတွက် dashboard လေးကိုတစ်ချက်နှိပ်လိုက်ပေါ့မိတ်ဆွေတို့အနေနဲ့ကျတော့ dashboard ကိုနှိပ်စရာမလိုဘူး register မှာနှိပ်ပြီးတော့ account ဖွင့်ပေါ့နော် account ဖွင့်နေရလွယ်လို့မပြောတော့ဘူးပေါ့ကျွန်တော်ဒီကပေးလိုက်တဲ့ link လေးကိုနှိပ်လိုက်တာနဲ့မိတ်ဆွေတို့ဒီရောက်သွားမယ်ဒီရောက်တာနဲ့ Gmail password ထည့်ပြီးတော့ account ဝင်လိုက်ပေါ့နော် account ဖွင့်လိုက်ပေါ့တန်လွဲပါတယ်ပေါ့နော်အဲ့တော့ကျွန်တော်ပြောပြချင်တာကကျွန်တော်တို့ခုနကလဲသွားလဲကျမ3 million view ရထားတဲ့ကျမရဲ့ video တွေပေါ့နော်ကျွန်တော်တို့တွားကြည့်အောင်မကျမပြောတဲ့ဒါဆိုရှင်သူက motivational video ဖြစ်တယ်ပေါ့ဒါဆိုလို့ရှိရင် share ကိုတစ်ချက်နှိပ်ပြီးတော့ video အောက်မှာပါတယ် share ကိုတစ်ချက်နှိပ် copy link ယူပေါ့နော်ဖုန်းနဲ့လည်းလုပ်လို့ရတယ်เนาะကျွန်တော်ကတော့ PC နဲ့ပဲပြထားတာကွန်ပျူတာနဲ့ပဲပြထားတာပေါ့ရတယ်ဒီကအင်္ဂလိပ်စာလေးနည်းနည်းပါးပါးတော့ဖတ်ကြည့်ပေါ့နော်သူကဗီဒီယိုနဲ့မဆိုင်တာတွေကိုကသွားပြီး share မိမှာစိုးရတယ်လေအဲဒီတော့ကျွန်တော်ခုနကနေရာကိုသွားမယ်ဒီမှာ new shorten link ဆိုတာလေးတစ်ချက်ရှိတယ်အဲ့ဒါလေးကိုနှိပ်လိုက်မယ်ဆိုရင်ဒီလိုပေါက်လေးကြာလာမယ်ပေါ့နော်မှာ your URL here ဆိုတဲ့နေရာမှာကျွန်တော်တို့ခုနကယူခဲ့တဲ့ link ကို YouTube က video link ကိုတစ်ချက်ချလိုက်မယ်ပေါ့နော်ပြီးရင်အောက်မှာ shorten ဆိုတဲ့စာလေးရှိတယ်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်မယ်ပေါ့ဒီနေ့ကဘာမှမဖြစ်နေအဲ့ဒါပဲနှိပ်ပါအဲ့တော့ကျွန်တော်တို့ရဲ့ link ကိုသူကပြင်ပေးလိုက်ပြီပေါ့နော်ပြင်ပေးလိုက်ပြီ link ရဒီဘေးမှာ copy ဆိုတာလေးရှိတယ် copy ဆိုတာလေးရှိတယ်ဒါမှမဟုတ်ရင်လည်းဒါကို select ပေးပြီးတော့ copy ယူလိုက်ပေါ့နော်ရတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ link ရပြီဗီဒီယိုတွေ YouTube က million view လူအများစုကြိုက်နေတတ်ကြတဲ့ဗီဒီယိုတွေဖိုင်ရဲ့ link လည်းရခဲ့ပြီဆိုရင်ဒီ link ကိုဘယ်မှာသွား share မှာလဲဒီ link ကို click နှိပ်မဲ့ view 1000လိုအပ်တယ်ပေါ့နော်ဒီနှိပ်မဲ့အယောက်1000လိုအပ်တယ်ဘယ်မှာသွား share မှာလဲဆိုရင်ကျွန်တော်တို့ Google မှာရိုက်ရှာမှာက forum တွေကိုရိုက်ရှာရမယ်နော်ဒီကောင်က motivation ဖြစ်တဲ့ခါကျတော့ motivational forum တွေကိုရှာမယ်ပေါ့နော်
FOURM Google မှာ motivational forum ဆိုတာလေးတစ်ချက်လောက်နှိပ်ကြည့်ပေါ့နော်ချက်လောက်ရိုက်ရှာကြည့်ပါပေါ့အဲ့တော့အဲ့ဒီ forum တွေမှာကျွန်တော်တို့ကအကောင့်ဝင်ဆောက်မယ်အကောင့်ဝင်ဆောက်ပြီးတော့အဲ့ဒီ forum တွေမှာဒီ link ကိုသက်ဆိုင်ရာစာကြောင်းလေးတွေနဲ့ပွားပြီးတော့ sorry အဲ့ဒီ page တွေမှာကျွန်တော်တို့ကဒီ link ကိုတွားချမယ်ပေါ့နော်တွားချတဲ့အခါကျတော့မဒါဆိုလို့ရှိရင်ဒီလိုမျိုး website တွေမှာကျွန်တော်တို့အကောင့်ဝင်ရှောက်မယ်ပေါ့နော်ဒီမှာ login ရှိမယ်ဆိုရင်ကျွန်တော်တို့အကောင့်ရှောက်လို့ရမယ်ပေါ့ဒီမှာ email address တွေနဲ့ create account လုပ်မယ်အကောင့်လုပ်ပြီးတော့ဒီ website တွေမှာကျွန်တော်တို့က link သွားထိုးမယ်ပေါ့ပုံမှန်အပြင်ရှင်းအောင်ပြောရရင်တော့ကျွန်တော်ဒီမှာ business ဆိုရင် business forum တွေရှိတယ်ပေါ့နော် business forum တွေရှိတယ်အဲ့ဒီ business forum တွေမှာအဲဆိုလို့ရှိရင် business forum တခုကိုကျွန်တော်ဖွင့်လိုက်မယ်ပေါ့နော်အဲ့ forum မှာကိုကအကောင့်ရှောက်ဒီ link ကိုချပေါ့နော် sorry ဒါအလုံးမလုံးဘူးနော်ကျွန်တော်တို့ရဲ့ပို့တွေကို Facebook တွေမှာတခြားနေရာတွေမှာမြန်မာ traffic ကိုရှာမယ်စာဒီလိုမျိုး traffic ရှာရမယ်ပေါ့နော်ဒါဆိုလို့ရှိရင်ဒီမှာကြည့်ပေါ့နော် planning your business ဆိုလို့ရှိရင်ဒီရဲ့စီးပွားရေး plan ဆိုလို့ရှိရင်ဒီမှာဒီထက်မှဝင်ပြီးတော့ဆွေးနွေးခဲ့ကြတဲ့သူတွေက 2.3k ရှိတယ်ပေါ့နော်ဒီလိုမျိုးပေါ့အဲ့မှာ message ဝင်ပို့ပြီး 2.3k အဲ့လိုမျိုး forum တွေမှာနိုင်ငံတကာအများစုကဒီလို forum တွေမှာဝင်ပြီးတော့စကားပြောကြတာများတယ်ပေါ့အဲ့တော့ဒီလို site တွေမှာကျွန်တော်တို့ကအကောင့်ဝင်ရှောက်မယ် forum တွေကိုအကောင့်လိုက်ရှောက်ထားမယ်ပေါ့နော်ပြီးရင်အဲ့ forum တွေမှာကျွန်တော်တို့ဒီ short URL တွေကိုတွားပြီးတော့ share မယ်ပေါ့တွားပြီး share မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ link တွေကိုကမ္ဘာမှာလူဦးရေတန်းချီရှိတာforum တွေမှာလည်း visitor ပေါင်းကတန်းချီရှိတာဆိုတော့ကျွန်တော်တို့1000ဆိုတာကဖြစ်နိုင်တယ်ပေါ့နော်ဒါဆိုလို့ရှိရင်မိတ်ဆွေအနေနဲ့ idea တခုရပြီလို့ကျွန်တော်ယူဆပါတယ်ပထမဆုံးကကျွန်တော်တို့ YouTube အတိုင်းပြီးတော့ကိုယ်ပိုင်ဗီဒီယိုမဖန်တီးခြင်းဘူးဆိုရင်သူများဗီဒီယိုတွေကိုဒီလိုယူပြီးတော့သုံးလို့ရတယ်ပေါ့နော်ဒီလိုသုံးခြင်းအပြင်သူတို့မှလည်း viewer တိုးမယ်သူတို့မှလည်း YouTube ကပေးတဲ့ပတ်စံရမယ်ပေါ့နော်ကိုလည်းပတ်စံရမယ်ပေါ့ကိုကတော့ဒီ URI ကပေးတဲ့ပတ်စံကိုရမှာပေါ့နော်အဲ့ဒါဆိုရင်မိတ်ဆွေတို့အနေနဲ့ကနောက်တစ်ခုသတိထားမိမလားတော့မသိဘူးကိုပိုင် YouTube channel ဖန်တီးပြီးတော့ဒီလို traffic ရှာရင်ရောအဆင်ပြေမလားဒါဆိုရင်ကျွန်တော်တို့ဘာသာစကားအနည်းငယ်လိုအပ်တယ်ဗျဘာသာစကားအနည်းငယ်လိုအပ်တယ်မိတ်ဆွေကထိုင်းဘာသာစကားကျွမ်းတယ်ဆိုလို့ရှိရင်ထိုင်းဘာသာစကားနဲ့ပတ်သက်တဲ့forum တွေမှာသွားပြီးတော့ဗီဒီယိုတွေကိုလုပ် forum တွေမှာတင်ပါတော့အင်္ဂလိပ်စကားကျွမ်းတယ်ဆိုရင်အင်္ဂလိပ်စာနဲ့စက်တိုင်နဲ့ထိုးထားတဲ့ဗီဒီယိုတွေကိုဖန်တီးပြီးတော့ဒီလိုအင်္ဂလိပ် forum တွေမှာလည်းရိုက်ရှာပါနော် Google မှာရိုက်ရှာကြည့်ပါကျွန်တော်ကဒီ business forum ဆိုတာကကျွန်တော်ရှားထားတဲ့ဟာလေးကိုဥပမာပဲပြတာလေမိတ်ဆွေအနေနဲ့ကသိချင်တယ်ဆိုရင်ဒီတက်ပို့ပြီးရိုက်ရှာလို့ရတယ်ပေါ့နော်ဘာ forum ထားပါတော့ကိုကအနုပညာ forum အနုပညာဗီဒီယိုပို့တစ်ခုကို share မှာ link ကို share မှာဆိုရင်အနုပညာ forum မှာသွားတင်ပေါ့နော်မဆိုင်တာကြီးသွားတင်ရင်တော့report ထုတ်ခံပြီးတော့ကိုယ့်ရဲ့ link ကပြတ်သွားပါလိအရာမရောက်ဘူးပေါ့အဲ့တော့ forum တိုင်းမှာ million ချီတဲ့ viewer တွေရှိတယ် reader တွေစာဖတ်သူတွေရှိတယ်အဲ့တော့မိတ်ဆွေအနေနဲ့ကview 1000မှာကျွန်တော်တို့က$6တော့ရမှာဆိုတော့ YouTube တောင်မှ view 1000မှာ$6မရဘူးလေနော်တချို့ဆို view တွေအများစုရှိပညာတယ် YouTube ကကျတော့ geography တွေအများကြီးခွဲပြီးမှပေးတာပေါ့
ဒါကကြတော့ geography မခွဲဘူးသူတို့တတ်မှတ်ထားတဲ့နိုင်ငံမှာဘယ်နိုင်ငံတွေကကြည့်လို့ရှိရင်ဘယ်လောက်ဆိုတာကိုသူကပေးတာပေါ့ဟုတ်ပြီဒါဆိုလို့ရှိရင်ဒီ UII ကဘာလို့ပေးတာလဲဘာလို့သူကပတ်စံကိုအဲ့လိုမျိုးပေးနိုင်တာလဲဆိုတဲ့ဟာကိုကျွန်တော်တို့စဉ်းစားကြည့်ရင်သူကဘာလို့ပေးနိုင်တာလဲဆိုတော့ကျွန်တော်ပြောပြမယ်ဒီ FAQ ဆိုတဲ့ဟာလေးလည်းရှိတယ်ပေါ့နော်အဲ့ဒီမှာမိတ်ဆွေတွေနဲ့တစ်ချက်သွားပြီးတော့သွားဖန်လည်းရမယ်ပေါ့အဲ့ဒီမှာသွားဖန်လည်းရမယ်ကျွန်တော်ပြောပြချင်တာကတော့သူကဒီ short link ကိုနှိပ်လိုက်တာ ਨੇ သူတို့ကြော်ညာလက်ခံထားတဲ့ website တစ်ခုကိုစထိုးမှာပေါ့နော် YouTube စီကိုတန်းရောက်မှာမဟုတ်ဘူး YouTube စီကိုတန်းမရောက်ဘဲနဲ့အဲ့ဒီမှာ9စက္ကန့်လောက်ကိုသူတို့လက်ခံထားတဲ့ကြော်ညာရှင်တွေရဲ့ website တွေဒါမှမဟုတ်ရင် company product တွေကိုထားပါတော့သူတို့လက်ခံထားတဲ့ကြော်ညာလက်ခံထားတဲ့ website တစ်ခုခုကပတ်စံနေရမယ်ပေါ့နော်သူတို့ရတဲ့ပတ်စံတွေရတိုင်းပြီးတော့ view 1000လူအယောက်100ကိုပြပြီးတော့သူကဒီလောက်ပေးပါမယ်ဆိုပြီးတော့ခွဲပေးတာဖြစ်တယ်ပေါ့နော်အဲ့တော့မိတ်ဆွေအနေနဲ့လုတ်တက်မယ်လို့ကျွန်တော်ယူဆပါတယ်အချက်ကတော့3ချက်ပဲရှိပါတယ် short link site ဖြစ်တဲ့ UII မှာအကောင့်ဖောက်မယ်အကောင့်ဝင်ထားမယ်ကျွန်တော်တို့ YouTube အတိုင်းပြီးတော့ link တစ်ခုယူမယ်ဒီမှာ link ကိုပြန်အချိန်ပြောင်းလုပ်မယ်ပြီးရင်ကျွန်တော်တို့ traffic ရှာနိုင်တဲ့ forum တွေ website တွေမှာပြန်ပြီး share မယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်မိတ်ဆွေအနေနဲ့လုံးတက်ကင်တက်လိမ့်မယ်လို့ကျွန်တော်ယူဆပါတယ်မသိတာပေါ့နော်နားမလည်တာမရှင်းတာရှိရင်ကျွန်တော်ရဲ့ဗီဒီယိုအောက်မှာ comment ပေးခဲ့ပါကျွန်တော်ဗီဒီယိုလုပ်ပြီးတော့လည်းပြန်ဖြည့်ပေးလို့ရတယ်တူးချင်းစီကိုပြန်ဖြည့်ပေးလို့လည်းရတယ်ပေါ့နော်ကျွန်တော်သိသလောက်လေးတွေကိုပြန်ဖြည့်ပေးနိုင်ပါတယ်နောက်တစ်ခုကတော့ကျွန်တော်ရဲ့ YouTube channel ကိုကြည့်မယ်ဆိုလို့ရှိရင် VPN လေးချိန်ပြီးမှကြည့်ပေးဖို့တောင်းပန်ပါတယ်ဘာလို့လဲဆိုလို့ရှိရင်ဒီ VPN ချိန်မှသာလျှင်ကြော်ညာတက်ပြီးတော့ကျွန်တော်တို့ကပတ်စံရမှာဖြစ်တယ်ပေါ့နော်VPN ချိန်ထားတဲ့အခါမှာ10စက္ကန့်ကြော်ညာလေးတွေပါလေးဆိုလို့ရှိရင်လည်းမကြော်ဘဲနဲ့ကြည့်ပေးရင်တော့ကျေးဇူးတင်မိမှာပါဘာလို့လဲဆိုတော့အဲ့လိုကြော်ညာကာလေးတွေနဲ့ပဲကျွန်တော်တို့ကပတ်စံရမှာပေါ့နော်ခုလည်းကျွန်တော်ကအရင်ရနေတာတော့မဟုတ်ဘူးပတ်စံထုတ်ကိုမထုတ်ဘူးသေးဘူးပေါ့နော်ခုမှစူးစမ်းစေခိုက်တာမှရှိပါသေးတယ်ကျေးဇူးအများကြီးတင်ပါတယ်ဒီဗီဒီယိုမှာမိတ်ဆွေအနေနဲ့အသိပညာဘုသူတာတစ်ခုခုတော့ရသွားလိမ့်မယ်လို့ယူဆပါတယ်ကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်